ဇောင်းနိုင်ကာလရဲ့ဒလီဖြစ်တဲ့ပန်တကူလူကခေတ်ကာလအခြေအနေအရပုံစံပြောင်းလဲသွားပါတယ်။ယင်းကတော့ပန်တကူလူဆိုတာအလူရှင်ကကုလူရှင်နဲ့ပစ္စည်းတွေကိုဘယ်သူမှမသိတဲ့နေရာတွေမှာစွန့်ပစ်ထားတဲ့ပုံစံနဲ့အလူပြုလုပ်ကြတာပါ။ဒီနှစ်မှာတော့ရန်ကုန်မြို့ရဲ့လမ်းတွေရက်ွက်တွေတော်တော်များများမှာလူတွေကထွက်ပြီးတော့ကားပေါ်တိုက်ပေါ်ကပတ်စံကျဲတာကိုပျော်ပျော်ပါပါကောက်ကြတာဖြစ်ပါတယ်။အရင်နှစ်ကဆိုရင်ဒီလိုနေ့မျိုးမှာပန့်တကူပစ္စည်းတွေကိုရှာဖွေတဲ့သူတွေရဲ့အကြောင်းတွေကလူမှုကွန်ရက်မှာပြန့်နှံ့ခဲ့ပူပါတယ်။